ဖေမေတို့ရဲ့ကလေးတွေကစာချက်တဲ့အခါကြလို့ရှိရင်စာချက်ဖို့အတွက်အာယုံဆိုင်မှုအရန်အားနေနေပြီလားဖုန်းတွေဂိမ်းတွေအရန်ဆွဲနေပြီလားဒါမှမဟုတ်ပေါ့နော်စိတ်ကူးတွေတော့ရှိတယ်ဒါပေမဲ့မဖော်ထုတ်တတ်ဘူးစိတ်ကူးဘလို့ဖော်ထုတ်ကမလဲမသိဘူးပေါ့နော်အဲ့လိုမျိုးတွေဖြစ်နေပြီလားအဲ့ဒါဆိုလို့ရှိရင်နော်ဒီချေကအကြံတစ်ခုပေးကြပါမယ်ဥပမာသူတို့ဆွဲတတ်တဲ့အရာလေးတွေပေါ့နော်သူတို့ဆွဲခြင်းတဲ့ပကြီးလေးတွေကိုစပြီးတော့ပေးပြီးတော့သုံးဆွဲတင်ပါတယ်ဒီလိုပကြီးကိုပေးပြီးတော့ဆွဲခိုင်းတာလဲဆိုလို့ရှိရင်တချို့တို့အာယုံဆိုင်မှုပကြီးဆွဲတာပေါ့နော်အာယုံစူးဆိုင်မှုကိုအားကောင်းစေတယ်ပေါ့ပကြီးတစ်ပုံကိုဆွဲဖို့အတွက်ဆိုလို့ရှိရင်တချို့တို့ဒီပုံတစ်ပုံအလှဆုံးဆွဲမယ်အကောင်းဆုံးဆွဲမယ်ဆိုလို့ရှိရင်အယောင်ချဲရမယ်လိုင်းတွေကောက်ကမယ်ပကြီးတွေဆွဲရမယ်ဒီထဲမှာအာယုံတစ်ခုတည်းကိုနှစ်ပြီးတော့ဆွဲနေရတာဖြစ်တဲ့အတွက်တခြားအာယုံပြန်လွင်တာပေါ့နော်ပြန်လွင်တာတွေမရှိဘူးတခြားစိတ်ဖြစ်တာတွေမရှိဘူးပေါ့အဲ့အတွက်ပကြီးဆွဲတာကတချို့တို့ပေါ့အာယုံစူးဆိုင်မှုအရန်အားကောင်းစေတဲ့ကစားနည်းတစ်မျိုးလေးဖြစ်ပါတယ်ဒါကြောင့်ကျောင်းဒီမှာဆိုလို့ရှိရင်တချို့တို့ပကြီးဘာသာရက်ကိုထည့်ပြီးတော့သုံးလာကြတယ်ပေါ့နော်ဘာဖြစ်လို့ပကြီးဘာသာရက်ကိုထည့်ပြီးတော့သုံးလာရလဲဆိုလို့ရှိရင်တချို့တို့မှာကောင်းကျိုးတွေအများကြီးရှိတယ်ပြဿနာတစ်ရက်ကိုကောင်းဖြေရှင်းနိုင်တယ်အများကြီးနဲ့တင်ရတာကျောင်းသားတွေအများကြီးနဲ့တင်ရတာဖြစ်တဲ့အတွက်တယောက်နဲ့တယောက်ပေါ့နော်တိုင်မင်မယ်ဆွေးနွေးမယ်ကြည်နိုင်မယ်အဲ့ဒါတွေအားလုံးကိုလည်းတစ်ချိန်လုံးရနိုင်တယ်ပေါ့နော်လက်ကလေးတွေလည်းတာမလာစေတယ်ပေါ့ကလေးတွေအတွက်ဆိုလို့ရှိရင်ပေါ့နော်ပကြီးရပေါ့နော်တစ်ချိန်ကအရှိရနေတင်ပေးတာပေါ့နော်တင်ပေးတယ်ဒါပေမဲ့အဲ့တင်ပေးတဲ့အချိန်မှာသူတို့ဆွဲကျင်တဲ့ဟာလေးတွေပါထည့်ပြီးတော့ဆွဲရတာဖြစ်တဲ့အတွက်ပေါ့နော်စိတ်ကူးညံနေလည်းမြင်မာလာစေတယ်ပေါ့အိုင်ဂျူတွေမြင်မာလာတယ်အဲ့အတွက်တစ်ချိန်လုံးကကောင်းကျိုးတွေအများကြီးရရှိနေမှာဖြစ်ပါတယ်ဒီပုံလေးတွေဆိုလို့ရှိရင်သူတို့ထည့်ခြင်းတဲ့ပုံလေးတွေပေါ့နော်ဒီချက်အရှိကနေတော့ဆွဲပြတယ်ပုံချလေးဆွဲပြတယ်ဒီပုံလေးတွေမှာသူတို့ထည့်ခြင်းတဲ့အရာလေးတွေသူတို့ဆွဲခြင်းတဲ့အရာလေးတွေစိတ်ကူးလေးတွေထည့်ပြီးတော့ဆွဲထားတဲ့လက်ရာလေးတွေပဲဖြစ်ပါတယ်ကလေးတွေဂိမ်းတွေဆော့ရင်အချိန်ကုန်မဲ့အစားပကြီးတွေဆွဲရင်းနဲ့ပေါ့နော်စိတ်ကူးညာနေမြင့်မာလာမယ်လက်ကလေးတွေတိုးတက်တန်မာလာမယ်ချက်စီလိုစိတ်တွေနဲပါလာမယ်ပေါ့နော်ဒါလေးတွေကတချို့တို့အကောင်းဆုံးရလက်ကလေးတွေဖြစ်တယ်အဲ့အတွက်ပကြီးဆွဲတာဟာကလေးတို့အတွက်အကောင်းဆုံးကစားနည်းတစ်ခုလေးဖြစ်ပါတယ်ဒီပုံလေးတွေကတော့ ELBC ကျောင်းကတစ်ချက်ကလေးလေးတွေရဲ့ Halloween လက်ရာလေးတွေပဲဖြစ်ပါတယ်